လိုအချိန်မျိုးမှာကိုကားကောင်းပြီးကျန်းမာနေဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်နဲ့အပြည့်မလို့လား။ထိတတ်ဖို့ကျန်းမာစေတဲ့နည်းလမ်းရှိရဲ့လေ။လုံလောက်တဲ့ခွန်အားနဲ့ကိုကံစွားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအချိုးကျပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NFC Democracy ဆိုတာတက်ယူလို့မရပဲငင်းကြစွာတောင်းဆိုမှသာရရှိမယ်လို့တက်မတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကနိုင်ငံရေးပါတီတွေနဲ့တွေ့ဆုံတဲ့အခါမှာပြောကြားခဲ့တယ်လို့ပြည်သူ့ရှေ့ဆောင်ပါတီပြည်သုံးလုံးဥက္ကဋ္ဌဒေါက်တာတက်သက်ခိုင်ကပြောပါတယ်။ဩဂတ်လ15ရက်နေ့ကစီရိုနာဟိုတယ်မှာပြုလုပ်တဲ့ပြည်သူ့ရှေ့ဆောင်ပါတီရဲ့တတိယအကြိမ်သတင်းစာရှင်းလင်းပွဲမှာပါတီဥက္ကဋ္ဌဒေါက်တာတက်သက်ခိုင်ကမီဒီယာတွေရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ပြီးတော့ပါတီတွေပြောပြီးတဲ့အချိန်ကြားလို့ရှိရင်ကျွန်တော်တို့တမရောကဝေဦးစည်းချုပ်ကနေပြန်ပြီးတော့မှရှင်းလင်းပါလေဖြစ်အဲ့ဒီမှာဟိုကျွန်မတော့ဒါပထမဦးဆုံးတွေ့ဆုံတာပေါ့နော်တွေ့ဆုံတော့တမရောကဝေဦးစည်းချုပ်နေနဲ့နံပါတ်၁ကတော့ဟိုပြော့ပြောင်းတာတွေ့ရပါတယ်သဘောထားပြော့ပြောင်းတာတွေ့ရပါတယ်နံပါတ်၁ကနံပါတ်၂ကတော့ကျွန်မစာရီတော့ကျွန်မလိုက်ရေးထားခဲ့တယ်ရှင်ဒီနေ့တော့မယူလာပြီပေါ့နော်အဲမယူလာပြီတဲ့အခါကျတော့ကျွန်မမမီးတလောက်ပြောမယ်ဆိုရင်တော့အော်ဒီမိုကရေစီဆိုတာတိုက်ယူလို့မရဘူးဒါဒီမိုကရေစီဆိုတာငြိမ်းချမ်းစွာတောင်းဆိုမှရတဲ့အရာဖြစ်တယ်ဆိုတာကိုလည်းပြောပါတယ်ရှင်နံပါတ်တမရကာကွယ်ရေးဦးစီးချုပ်နဲ့နိုင်ငံရေးပါတီ34ပါတီတို့ဟာဩဂတ်လ14ရက်နေ့ကနေပြည်တော်မှာရှိတဲ့ဘင်းအောင်ရိပ်သာမှာတွေ့ဆုံခဲ့ကြပြီးအဲ့ဒီတွေ့ဆုံမှုဟာအချိန်ကတ်သက်ချက်တွေကြောင့်နိုင်ငံရေးပါတီ34ပါတီဘက်က5ဦးသာပြောဆိုခွင့်ရရှိခဲ့တယ်လို့လည်းအဲ့ဒီတွေ့ဆုံမှုမှာပါဝင်ခဲ့တဲ့နိုင်ငံရေးပါတီတွေထံကသိရပါတယ်ဒါအပြင်ပြည်သူ့ရှေ့ဆောင်ပါတီအနေနဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်နဲ့တွေ့ဆုံခဲ့ရမှာတက်မတော်အနေနဲ့နိုင်ငံရေးကနေတဖြည်းဖြည်းဆုတ်ခွာဖို့အပါဝင်အချက်6ချက်ကိုလည်းဆွေးနွေးခဲ့တယ်လို့ဒေါက်တာတက်သက်ခိုင်ကပြောပါတယ်။နော်ဟိုပါပေါ့ရှင်ကျွန်တော်တို့အချက်6ချက်ရှိတယ်ပေါ့ရှင်ကျွန်တော်တို့ပါတီရဲ့ဒီ2008ဖွဲ့စည်းပုံနဲ့ပတ်သက်ပြီးလို့ရှိရင်နံပါတ်1ကဒီမိုကရေစီပို့ပြီးရှင်တန်ရမယ်နံပါတ်2ကဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းရမယ်နံပါတ်3ကကျတော့ဒီအမျိုးသားနိုင်ငံရေးမှာတက်မတော်ရဲ့တမရော်ရဲ့ပါဝင်နေမှုကိုတဖြည်းဖြည်းလျှော့ချရမယ်နံပါတ်4ကျတော့ကျွန်တော်တို့ဒီလူ့အခွင့်အရေးပေါ့နော်နောက်လူ့အခွင့်အရေးတွေနဲ့ပတ်သက်ပြီးလို့ရှိရင်ဒီလူ့အခွင့်အရေးကော်မရှင်တို့ဘာလို့ပေါ့နော်ဒီကိစ္စတွေလောကပါလတရားထွန်းကားဖို့ပြီးလို့ရှိရင်နံပါတ်5ကတော့ကျွန်တော်တို့ဒီ anti corruption ပေါ့ရှင်ဒီဟိုပေါ့ရှင်ဒီတန့်ရှင်းတဲ့အစိုးရနဲ့ကောင်းမွန်တဲ့အုပ်ချုပ်ရေးပေါ့နော်ဒါတွေဖြည့်ရမယ်ပြီးလို့ရှိရင်နံပါတ်6အနေနဲ့တော့ကျွန်တော်တို့ကဒီဈေးကွက်စီးပွားရေးစနစ်ပြည်ပြည်ပြင်းဖြစ်ပေါ်ဖို့လို့အစိုးရရဲ့ခန့်ခံတာပေါ့နော်ဒီလိုချက်6ချက်နဲ့ကျွန်မဆွေးနွေးခဲ့ပါတယ်ရှင်အဲ့ထဲမှာမှကျွန်မအဓိကကျတဲ့အပေါ်သုံးချက်ပေါ့နော်ဒီမိုကရေစီရှင်သာဖို့လို့အတွက်ဘာတွေလုပ်မလဲဖက်ဒရယ်အတွက်ဘာတွေလုပ်မလဲပြီးလို့ရှိရင်ကျွန်တော်တို့ဒီတပ်မတော်ရဲ့ခန့်ခံတာကိုခန့်ခံတာမူလတာဝန်ဖြစ်တဲ့ကာကွယ်ရေးလုံခြုံရေးတွေသိချဟိုလုပ်နိုင်ဖို့လို့ပြောတပ်မတော်ကနိုင်ငံရေးကနေတဖြည်းဖြည်းနဲ့ဟိုအဆင့်ဆင့်ဟိုဆုတ်ခွာဖို့ဆိုတဲ့ဟာမျိုးကျွန်မပြောခဲ့ပါတယ်ရှင်တမန်တော်ကာကွယ်ရေးဦးစီးချုပ်နဲ့တွေ့ဆုံခဲ့တဲ့နိုင်ငံရေးပါတီ34ပါတီတဲကတာဝန်ရှိသူတွေကတော့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဦးတန်ထေးအတွင်းရေးမှူးဦးပိုက်ထွေးတိုင်းဒေသစီးလုံးညီညွတ်ရေးပါတီအတွဲ့ဖက်အတွင်းရေးမှူးဦးနေဝင်းအမျိုးသားဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးသိညွန့်အမျိုးသားတိုးတက်ရေးပါတီဥက္ကဋ္ဌဒေါက်တာနေစင်လက်ခေတ်သစ်ပြည်သူ့ပါတီဥက္ကဋ္ဌဦးထွန်းအောင်ကျော်အမျိုးသားဒီမိုကရေစီအင်အားစုပါတီဥက္ကဋ္ဌဦးခင်မောင်ဆွေပြည်သူ့ရှေ့ဆောင်ပါတီဥက္ကဋ္ဌဒေါက်တာတက်သက်ခိုင်အပါဝင်ပါတီဥက္ကဋ္ဌပါတီဒုတိယဥက္ကဋ္ဌတို့ကတွေ့ဆုံခဲ့တာဖြစ်တယ်လို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ဒေါက်တာတက်သက်ခိုင်ကတော့ပြည်သူ့ရှေ့ဆောင်ပါတီကိုတက်မတော်ဘက်ကတွေ့ဆုံဖို့ဖိတ်ကြားခဲ့တာဖြစ်တယ်လို့လည်းသတင်းမီဒီယာတွေကိုပြောပါတယ်ကျွန်တော်ချမ်းကြီးပါ